2004ခုနှစ်ကဘင်္ဂလားဒေ့ရှ်အတိုက်ခံဟောင်းတဦးဖြစ်တဲ့လက်ရှိဝန်ကြီးချုပ်ရှိတ်ဟာစီနာကိုပြစ်မှတ်ထားပြီးအော်ဝါမီဒီရဲ့လူမှုစုဝေးပွဲကိုတိုက်ခိုက်ခဲ့တဲ့လူ19ဦးကိုတေဒံချမှတ်ခဲ့ပြီးဝန်ကြီးချုပ်ဟောင်းခါလစ်ဒါဇီယာရဲ့သားဖြစ်သူအတိုက်ခံပါတီခေါင်းဆောင်လောင်းကိုထောင်ဒဏ်တသက်တကျွန်းချမှတ်ခဲ့ပါတယ်။မြို့တော်ဒါကာကတရားရုံးမှာပြစ်စစ်မီးနှစ်ကြိမ်ပြတ်တောက်ခဲ့တာကြောင့်တရားသူကြီးရှာဟက်နူရတင်အမိန့်ချမှတ်တာကိုနှစ်ကြိမ်တိုင်တိုင်အနောက်ရှက်ဖြစ်စေခဲ့ပါတယ်။တရားဆွဲဆိုခံထားရသူ49ဦးဟာပြီးခဲ့တဲ့14နှစ်ကလူပေါင်း20ကျော်သေဆုံးပြီး300ကျော်ထိခိုက်ဒဏ်ရာရရှိခဲ့တဲ့လက်ပစ်ဘုံးနဲ့ပြစ်ခတ်တိုက်ခိုက်မှုကြောင့်ပုံမှန်ပေါင်းများစွာနဲ့တရားဆွဲဆိုခံထားရတာဖြစ်ပါတယ်আমলার বিবেচ্য বিষয় ছিল 12টি এবং 12টি বিষয়কে বিবেচনা করে পুরির জন্য ইয়েমুয়ে 62 ছে জং তেখান 19 উগো তেদান ছামা খেদা বা দারিস রামানে নাওথ 19 ইয়োগ গো থাউডান তত্ত দিজুন ছামা খে বারে তছা তেখান দুই গো থাউডান তিতি ছামা খে বারে হানাসিগো তুইয়ে পার্টি অফওয়িন নি গা ইয়াহি টি সাউ থারে মেইনগোন সিমিয়ে গা নি ঢাকা মিউ মা শিদে অওয়ামি অফওয়েজো ইয়ং শি মা ဆောင်ဆိုင်နေတဲ့ကားစီကိုခေါ်သွားခဲ့တာကြောင့်ဟာစီနာဟာတိုက်ခိုက်မှုကနေတည်တည်လေးလွတ်မြောက်သွားခဲ့တာဖြစ်ပါတယ်။ဟာစီနာအပါအဝင်အော်အာမီအဖွဲ့ချုပ်ကိုဖယ်ရှားဖို့အတွက်ရည်ရွယ်ပြီးတိုက်ခိုက်မှုကျူးလွန်ခဲ့တာဖြစ်တယ်လို့နူရတင်ကဗုဒ္ဓဟူးနေ့ကပြောကြားခဲ့ပါတယ်။ဆန္ဒပြမှုတွေဖြစ်ပွားနိုင်ခြေရှိတဲ့ဒါကာမြို့ရဲ့ရှေးကျတဲ့နေရာမှာရှိတဲ့တရားရုံးအပြင်ဘက်မှာလက်နက်ကင်အဆောင်ချက်တွေစောင့်ချက်နေပေမဲ့လည်းလမ်းတွေပေါ်မှာအခြေအနေတွေတည်ငြိမ်နေပါတယ်။ဗုဒ္ဓဟူးနေ့ကပြစ်ဒဏ်ချမှတ်ပြီးနောက်မှာရာမန်နဲ့အခြားတရားခံတွေကိုပို့ပြီးပြင်းထန်တဲ့ပြစ်ဒဏ်တွေချမှတ်ဖို့အတွက်အထက်တရားရုံးကိုယူခံတင်သွားဖို့အတွက်စဉ်းစားနေတယ်လို့အမှုစစ်တွေကပြောကြားခဲ့ပါတယ်။